Mingla baခင်ဗျာကန်းကောနိပညာ channel ကနေပြီးတော့ like လဲနှွေးထွေးစွာထပ်မံပြီးတော့ကြိုးဆိုပါတယ် Facebook မှာချို့ကလိုအပ်ချက်ရ page တွေအများကြီးထောင်ထားတတ်ကြပါတယ်စီးပွားရေးပညာရေးအဖွဲ့အစည်းပရဟိတ online shopping company online money making စသဖြင့်စုံလို့ပါပဲနောက်ပိုင်းကျတော့ချို့ page တွေကအသုံးတက်ပြီးချို့ page တွေတော့မသုံးကျင်တော့အပေါ်သက်ဖြစ်နေတာရှိတတ်ပါတယ်အဲ့လိုမျိုးဖြစ်လာခဲ့ရင်မလိုတော့တဲ့ Facebook page ကိုအပြီးတိုင်ဘယ်လိုဖြတ်နိုင်သလဲ Facebook page အပြီးတိုင်ပျောက်သွားအောင်ဖြတ်နိုင်တဲ့နည်းလမ်းကိုတင်ပြပေးသွားပါမယ်ဟုတ်ကဲ့ပါအဲ့တော့ကန်းကောနိပညာ channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများယခုပဲမမေ့မလျော့ subscribe လုပ်လိုက်ကြအောင်ပါ subscribe လုပ်ပေးကြပါတော့မိတ်ဆွေပေါင်းသင်းများပရိသတ်များ subscriber များကိုလည်းပဲအထူးကျေးဇူးဥပက္ခရာတင်ရှိပါတယ်ခင်ဗျာဗီဒီယိုကိုလည်းပဲ like share comment လုပ်ပေးပြီးမိတ်ဆွေတန်ငယ်ချင်းများစီမျှဝေပေးခြင်းဖြင့်ကူညီစေချင်ပါတယ် Don't forget to subscribe and press the bell for further videos. Like, share, comment with love. Patama Facebook ထဲဝင်ရပါမယ်ဒါကြောင့်မို့ icon ကိုနှိပ်လိုက်ရအောင် Facebook ပွင့်လာပါပြီပြီးလို့ရှိရင်ထုံးစံအတိုင်းကျွန်တော်တို့မြင်း3ချောင်းပါတဲ့ menu တွေကိုဝင်လိုက်ပါ menu အောက်မှာတန်းစီပြီးတော့ကိုဖွင့်ထားတဲ့ page တွေပေါ်တတ်ပါတယ်အဲ့တော့ page ကိုနှိပ်လဲရပါတယ်အဲ့တော့အဲ့ဒီမှာကိုဖွင့်ထားတဲ့ page တွေပေါ်လာပါပြီအဲ့တော့ Kantkaw the best ဆိုတဲ့ page ကိုဖွင့်လိုက်ပါမယ်မိမိဖြတ်ချင်တဲ့ page ကိုနှိပ်လိုက်ပါမယ် Kantkaw the best Facebook page ပွင့်လာပါပြီ Kantkaw the best ဆိုတဲ့ခေါင်းစဉ်လေးရဲ့အောက်ကရှိတဲ့ comment button လေးကိုကြည့်လိုက်ပါအဲ့ဒီထဲကဆွဲသွားလိုက်ရင်ဘေးမှာမိုးဆိုတာတွေ့ပါလိမ့်မယ်အဲ့ဒီမိုးတဲ့ကိုဝင်လိုက်ရပါမယ်အောက်ဘက်ကို scroll down လုပ်ပြီးတော့ဆင်းသွားလိုက်ပါscroll down လုပ်ရင်အောက်မှာ page control ဆိုတဲ့အုပ်စုတွေက edit page ကိုတွေ့ပါလိမ့်မယ်အဲဒီ edit page ထဲကိုဝင်လိုက်ကြအောင် edit page နှိပ်ပြီးရတဲ့အခုလိုစာမျက်နှာပေါ်လာမယ်အောက်ကိုဆက်ဆင်းသွားလိုက်ပါအောက်ဆုံးက setting ဆိုတာတွေ့ပါလိမ့်မယ် setting ထဲကိုဝင်လိုက်ကြရအောင်နောက်ထပ်စာမျက်နှာတစ်ခုထပ်ပွင့်လာပါလိမ့်မယ်အဲဒီပွင့်လာတဲ့စာမျက်နှာတွေက general ထဲကိုဆက်ဝင်ရအောင်အခုလိုစာမျက်နှာထပ်ပြီးပွင့်လာပါလိမ့်မယ်အဲဒီပွင့်လာတဲ့စာမျက်နှာရဲ့အောက်ကိုဆင်းသွားလိုက်အောင်ဆင်းသွားရင် remove page ဆိုတဲ့စာမျက်နှာကိုတွေ့ပါလိမ့်မယ်အဲ့တော့အဲဒီ remove page ရဲ့အောက်မှာရေးထားတဲ့စာတမ်းလေးရှိပါတယ် permanent delete Kantkaw the best ဆိုပြီးမေးပါတယ်အဲ့ဒီအရာကိုနှိပ်လိုက်ပါအဲ့ဒါကိုနှိပ်လိုက်ရင် Kantkaw the best ကိုဖျက်ဖို့တေးကြပြီလားဆိုပြီးမေးလာပါပြီတေးကြပြီဆိုရင်တော့ကိုက delete page ကိုဆက်ပြီးနှိပ်လိုက်ရုံပဲရှိပါတယ် delete page ကိုနှိပ်လိုက်ရင်ဒီ page ဒီစာမျက်နှာကိုသူကဖျက်နေပါပြီအဲ့တော့ကျွန်တော်တို့ဟုတ်မဟုတ်ကိုပြန်ပြီးတော့စစ်ဆေးကြည့်အောင်ပါ back ပြန်ထွက်ပြီးကြည့်လိုက်ပါတယ် Kantkaw the best ကိုမြင်ရတော့မှရှိပါတယ်ဒီရှင်းမျက်နှာစာမှာလည်းမြင်ရပါသေးတယ်အဲ့တော့ page ဖြတ်တာပြီလို့လောလောဆယ်မမြင်ရသေးပါဘူးအဲ့တော့သူ့ page ထဲကိုဝင်လိုက်ရင်ကျွန်တော်တို့ something went wrong please try again ဆိုပြီးတော့ပေါ်နေပါတယ်เนาะအဲ့တော့ဒီကိုတယ်တော့မမြင်ရတော့ပါဘူးအဲ့တော့စင်ကဲဝင်ကြည့်ပါတယ်အဲ့တော့ဒီမှာသူ edit page ကိုလည်းဝင်နေဘာမှမမြင်ရဘူးတခါ setting တွေကိုထပ်နှိပ်ကြည့်ပါတယ် something went wrong please try again ဒီလိုပဲပြနေပါတယ်အဲ့တော့ကျွန်တော်တို့အားလုံး back ပြန်ထွက်လိုက်ပါပြီ back ထွက်လိုက်ပါပြီ back ထွက်လိုက်ပါပြီ
page ထဲကဘာမှမပေါ်ပါဘူးအဲ့တော့ Facebook ကို refresh ပြန်လုပ်လိုက်ပါမယ်အဲ့တော့ဖွင့်လိုက် refresh လုပ်ရတဲ့အချိန်မှာ Kantkaw the best ဆိုတဲ့ page ကိုမမြင်ရတော့ပါဘူးเนาะ Kantkaw တစ်ခုပဲကြာမှာတော့အဲ့တော့ခုနကဆိုရင်ဖြတ်လိုက်တဲ့ Kantkaw the best ဆိုတဲ့ Facebook နေရာမှာဗလာကြီးဖြစ်သွားပါပြီအဲ့တော့အပီးတိုင်ပြတ်သွားပြီဖြစ်ပါတယ်အဲ့တော့အခုလိုမိမိဖုန်းထဲကဖွင့်ထားတဲ့အသုံးမလို့တော့တဲ့ Facebook page စာမျက်နှာကိုစနစ်တကျအပီးတိုင်ဖြတ်သိမ်းလို့ရပါတယ်ရခင် Facebook version ဟောင်းနေမှာတော့ page ကို delete လုပ်ပြီးရင်14ရက်အချိန်ပေးပါတယ်အဲ့ဒီရဲ့အတွင်းပြန်ပြီးတော့ page ကိုရယူနိုင်ပါတယ်14ရက်ကျော်ရင်တော့လုံးဝအပီးတိုင်ရသက်ပါဖြတ်လိုက်ပါတော့တယ်ဒီဗီဒီယိုလေးကိုနှစ်သက်ရင်ဖြင့်မိတ်ဆွေများစီလက်ဆင့်ခံပေးပါမေတ္တာဖြင့် like share comment လေးတွေလည်းပေးသွားကြပါဦးနော် subscribe မလုပ်ရသေးသူများမလဲ subscribe လုပ်သွားကြရအောင်နော်ဗီဒီယိုကိုအဆုံးအထိကြည့်ရှုပေးလို့လည်းပဲအထူးပဲကျေးဇူးတင်ရှိပါတယ်ဒီပညာကျွဲဝကြပါစေ